အလုံးမင်းလာပါဂျပန်လိုကြ ுக ုမပြန်လဲချေဆိုလိုက်ပါရဲကျွန်တော်ကတော့အမင်းကိုကိုပါကျွန်တော်ဒီတစ်ခါ share နဲ့လုတ်ပေးသွားချင်တာအဖိုက်ဂရမ်မာလေးရတော့ခတာဆိုတဲ့ဂရမ်မာလေးပဲဖြစ်ပါတယ်ခတာဆိုတာသူရဲ့အတိတ်ပဲကပုံစံနီလန်းဆိုပြီးတော့အတိတ်ရပါတယ်သူ့ဘလိုမျိုးသုံးပြလဲဆိုလို့ဆိုရင် mass plain form လို့ခေါ်တဲ့ဒီဟို buff ကို mass form ပြောင်းပြီးပါလို့ဆိုရင်အပေါင်းခတာ buff ကို mass mass form ပြောင်းပြီးပါလို့ဆိုရင် mass ကိုဖြုတ်ချလိုက်မယ်အပေါင်းပြီးသွားတယ် mass ကိုဖြုတ်မယ်ပြီးရင်ခတာနဲ့ပေါင်း အဲ့တ <music> ော့ကျွန်တော်ဥပမာကိုကြီးကြီးလိုက်မယ်เนาะဥပမာဆိုလို့ရှိရင်ကဲခီနောစကူဒီကာတာကိုရှိတည်いますかကဲမိုလိုနေကိုတည်နေပါတလားဗောနောအဲ့တော့စကူဒီကာတာကဲခီဆိုတာကကိမိုနောကဲခီနောတေကိမိုရစကူဒီကာတာဆိုတာကစကူဒီစကူရ်မတ်ကနေလာတာကစကူဒီမတ်မှာမတ်ကိုဖြုတ်ပြီးတော့ခါတာပေါင်းလိုက်တာအဲ့တော့စကူဒီကာတာဆိုတော့အဲစကူဒီမတ်မှာဒီမတ်ကိုဖြုတ်ပြီးတော့ဆိုရင်ခါတာပေါင်းတဲ့ပုံစံဖြစ်တဲ့အတွက်ကြောင့်စကူဒီကာတာဆိုပြီးတော့ဖြစ်သွားလုပ်ပုံလုပ်နည်းဗောနောအလိုမျိုးဖြစ်သွားလက်အဲ့တော့ ケーキの作り方をタオ、ケモロニオ、シテイマスカティバダラ。なるセンのノ、ウシエカタワ、トテモ、ワカリアすイデス。アのセンセエスやエエリスエア、アノスラエリ、先生そトセア。あの先生のエリスエエエ、ウシエカタワ、テジャボンテニアニディ。リマラエリメン、ウシエマスカネラ、ウシエマス、ウママスコヘビ方カタだもレ教え方は တင် जा ဘုံတင် जा နေဒီတွတ်တဲမိုအယမ်းကိုပဲဝါခါရီယာဆူဂျက်နားလည်လွယ်ပါတယ်ဗော။အဲ့တော့အာနိုဆင်းဆင်းနိုအိုရှီကာတာဝတွတ်တဲမိုဝါခါရီယာဆူဂျက်။အဲ့ဒီစာရဲ့တင် जा ဘုံတင် जा နေကအယမ်းကိုပဲနားလည်လွယ်ပါတယ်။အဲ့တော့ဥမာစာကြောင်းလေးတော့ကျွန်တော်ကြည့်ကြရအောင်။ဥပမာမှာဆိုလို့ဆိုရင်နံပါတ်1パソコンのスカイカタが分かりませんเนาะ။パソコンのဆိုတာကကွန်ပျူတာရဲ့စခိုင်းကာတာစခိုင်းကာတာဆိုတော့ခုနကလည်းပြောရယ်เนาะ။စခိုင်းကာတာဆိုတာကစခိုင်းမာဆိုတာကအသုံးပြုသည်။ sky mask လာကအသွင်ပြူဒီအဲカカ့ဒီအသွင်ပြううူတီကို mask ကိုဖျောက်လိုက်လို့ဆိုရင် sky ပဲကျန်မယ်အနောက်ကခါတာပေါ့နေမှာเนาะ sky mask sky ခါတာအသွင်ပြူပုံအသွင်ပြူနီးပစကွန်တော့ sky ခါတာကဟိုကွန်ပြူတာရဲ့အသွင်ပြူပုံအသွင်ပြူနီးကဝါခါဒီမစင်နားမလဲပါဘူးနံပါတ်2 ohashi no sky ခါတာကကျောစူးတယ်စနင်း ohashi hashi ဆိုတာ2သားစားတဲ့2เนาะ ohashi no 2 2ရဲ့ sky ခါတာသုံးပုံသုံးနည်းက どもの使い方が、どものにが、上手ですね、とれの、と、どものにかいもがにや、とれの、ルビュラボ。なまど、あれの生き方は、かこい,いです。あれの、とえ、生き方、生きまそらが、だしんり。生き方は、だしん、ぼん、だしんり、かっこい,いです。やまいではな。やまいで、ルビュラと、とえ、だしん、とえしん、だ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 しん、のしん、だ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  ယောမိခတာအိုအိုရှီယဲတဲခုဒါဆိုင်ကွန်ໂດခန်းဂျီနော်ဒီခန်းဂျီရဲ့ယောမိခတာဆိုတာယောမီမတ်ဆိုတာကဖတ်တယ်ယောမိခတာဆိုတော့ဖတ်ပုံဖတ်နည်းကိုအိုရှီယဲတဲခုဒါဆိုင်သင်ပေးပါပါနော်အဲ့ဒါကွန်ໂດခန်းဂျီနော်ယောမိခတာအိုအိုရှီယဲတဲခုဒါဆိုင်ဒီခန်းဂျီရဲ့ဖတ်ပုံဖတ်နည်းကိုသင်ကြားပေးပါပေါ့ဒါဘက်က ATM နော် sky ခတာအိုအိုရှီယဲတဲအီဒါတာကဲမဆင်ကာဆိုတာက ATM ဆိုတာက ATM set sky ခတာဆိုတာက sky mask ကနေလားနော် sky ခတာဆိုတာသုံးပုံသုံးနည်း အိုသုံးမသုံးဤကိုအိုရှိရဲ့တဲ့ဤဒါတာကဲမစင်ကားဆိုတာကတင် जा ပေးနိုင်မလားလို့ပြောတာပါเนาะတင်ပေးနိုင်မလားလို့ပြောတာအဲ့တော့ ADL ဆက်ရဲ့သုံးမသုံးဤကိုတင်ပေးနိုင်မလားဆိုပြီးပြောတာဒီမှာအိုရှိရဲ့တဲ့ဤဒါတာကဲမစင်ကားဆိုတော့နောက်ကြလို့ဆိုလို့ရှင်ဟိုတင်ဟိုနောက်သင်္ကန်းစာတွေမှာပါလာအောင်ပါပါเนาะဤဒါတာကဲမစင်ကားဆိုရရင်ကြီးတဲ့ပုံစံနေနဲ့သုံးတာပါเนาะအိုရှိရဲ့တဲ့ဤဒါတာကဲမစင်ကားဆိုပြီးတော့ပြောတာပေါ့အဲ့ဒါဆိုရင်ကျွန်တော်တို့အစားအနေပြန်ပြီးတော့ကြည့်ကြရအောင်เนาะခတာဆိုတာကပုံစံနီလန်းကိုပေါ်ပြတဲ့ခါကျရင်သုံးပြပါတယ်သူ့ရဲ့သုံး သောပြောင်သောမျိုးနီးရဆိုလို့ရှိရင် mass plane farm ဘောနော bus ကို mass mass farm ပြောပြပေးလိုက် mass ကိုဖြုတ်ပြောလို့ရှိရင်ခါတာပောင်းလိုက်တယ်ပေါ့နော်အဲ့ဒါအဲ့ဒီပုံစံအတိုင်းသုံးပြပါလေအဲ့တော့ဥမာစာကြောင်းကြည်ရအောင် kekinos kurikata wo shite imasu ka game of ပြုတ်လုံးဤကိုတိပါဒလာ anosense no o shiye kata wa totte mo wakari ya suides အဲ့ဒီစရာရဲ့တင်ကြားပုံတင်ကြားနည်းကအရန်ကိုပဲနားလည်လွယ်ပါလေဥမာစာကြောင်းလေးကိုကြည့်ကြည့်ကြရအောင်ဥမာစာကြောင်းနံပါတ်၁ buskun no sky card ga wakarimasen ကွန်ပျူတာ၃ဘုံ၃နေမတိပါဘူး။နံပါတ်2ကိုဟရှိနိုစကိုင်ကာဒါကကျွမ်းကျွမ်းですね။တူရဲうう့တူ၃ဘုံ၃နေကတော်တယ်နော်။နော်တူ၃နဲ့ပုံစံတော်တူကိုင်ဘုံကိုင်နေကတော်တယ်ဗောနော်။နံပါတ်3ခါရီနိုအိကီကဒါဝါခတ်ကိုဤです။တူရဲ့ရှင်တန်နေတိုင်းတူရဲ့ရှင်တန်နေတိုင်းနေပုံစံကရမ်းမိုက်တယ်ဗော။နံပါတ်4 え、この漢字の読み方を教えてください。次、この漢字へ팻봉판니요텐베바。နံပါတ်5。ATM のスカイ方を教えていただかませんか? ATM site ရဲ့သုံးဘုံသုံးညကိုတင်ကြားပေးနိုင်မလားဗော။ဟုတ်ကဲ့ပါကျွန်တော်ဒီနေ့ရှင်းလင်းလုပ်ပေးသွားခြင်းတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာနောက်ထပ် English Grammar လေးတွေလည်းကျွန်တော်ပြန်လာခဲ့ပါဦးမယ်။ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသရင် subscribe လောက်ထားပေးခဲ့ဖို့မျှော်လင့်ရခင်ပါပဲ။အားလုံးကျေးဇူးများတပါနဲ့ဘိုင်ဘိုင်။